ุดได้ว่าจะต้องอ่ะแกมีเนี่ยมิงลาบะครับเนี่ยบามิสเกกก็เนี่ยเปลี่ยนเลยเจื้อซัวได้ကျွန်တော်ဒီနေ့မျိုးတဲ့ဘက်မှာအလုတ်ကိစ္စနဲ့ရောင်းရင်းနဲ့ဒီမှာရှိရ46လမ်းတမှာရှိရကိုနိုင်စောသမင်းမောင်းလာစားဖြစ်ပါတယ်ဒီဆိုင်လောကနာမည်ကြီးပဲသမင်းမောင်းမှာတော့အဲ့တော့တတ်စမယ်လားဆိုင်မှာရနိုင်နေဟာကျဲဝက်ဘဲအခောက်ကင်းဝက်လက်စွပြုတ်နံရိုးကြံဆိုင်မင်္ဂလာပါအားကိုဟုတ်သမင်းမောင်းမင်ဘာရရသေးလဲကိုသမင်းမောင်းဒီကိုကောင်းဆွဲကြော်လို့ကြားလိုက်ကြော်လို့ခင်းကြော်လို့ခင်းကြော်ဟုတ်ရှူခင်းကြော်ရှင်ကုန်းမောင်ဟုတ်ကဲ့အဲ့တော့အဲ့ဒါသမင်းမောင်သမင်းမောင်တပွဲပြည့်ရခါကြာရင်ကျွန်တော်ကိုဝက်လက်စွပြုတ်ဝက်လက်စွပြုတ်အဲ့ဒါကိုချင်းဆက်လေးကျွန်တော်ကိုဟုတ်အဲ့ဆက်လေးတင်းနဲ့ချော်ပြီနော်ကိုနော်အဲ့ဒါရဲ့ပြည့်ရခါကြာတော့ကျွန်တော်ကိုအခောက်ကင်တုတ်အခောက်ကင်တုတ်တယ်နော်အဲ့ဒီတပွဲအဲ့ဒီရှင်ပြီနော်ကိုနော်ဟုတ်ဆိုင်ခွင့်တာဘယ်လောက်ကြာပြီလဲကိုကြီးဆိုင်ခွင့်တာ3နှစ်ကျော်ကျော်ပါ3နှစ်ကျက်တယ်နော်ဟုတ်ပြီးတော့တခြားဆိုင်ခွင့်ရရှိသေးလားရှိသေးတယ်ဟုတ်ကဲ့ဖေအတော့36လမ်းနဲ့ပါဟုတ်ကျွန်တော်ခုမှားထားလေရပါခင်ဗျအဓိကဒီဆိုင်မှာကိုနိုင်ဆိုသမင်းမောင်းလာစားဆိုတော့ဒါသမင်းမောင်းလေးပါအခောက်ခွင့်တမင်းမောင်းအားကြောင့်တပွဲကို1900ကျက်တကယ်လို့ live ပွဲပိုင်မှာပြီးစမယ်ဆိုတော့300ကျက်ခင်ဗျ live ပွဲရကြ300ကျက်ပြီးတော့ဒါလေးကတော့ဝက်လက်ချင်းဆက်ဝက်လက်ချင်းဆက်လေးကကြတော့300ကျက်ခင်ဗျဒါလေးကအခောက်ခွင့်တုတ်လေးက300ကျက်ပဲခင်ဗျအဲ့တော့စပြီးတော့စားပါမယ်အနန်းနဲ့ဆွဲဆောင်နေရပါကျေဆွဲပြီအာကျွန်တော်သမင်းမောင်းစားရင်ဒီမှာကျက်သွမြူငရုတ်သီးနဲ့ဒီမှာအချင်းလှုပ်ထားရဲ့ဘိတ်ချင်ပုံစံပေါ့ဒါကြီးကျွန်တော်စမ်းပြီးစားမှကြိုက်တာစရပါဒီ16လမ်းကိုနိုင်တော်သမင်းမောင်းသူကလုံးဝနာမည်ကြီးရအရာတော့အဖက်တဲ့ညာပြအခေါက်သားလေးရတယ်ကွာကျွတ်ကျွတ်လေးနဲ့ပြအသားဆိုရချွတ်ချိုးလေးနဲ့ဒါလေးအခောက်ကင်တော့လေကျွန်တော်အခောက်ကင်တွေပဲကြိုက်တဲ့လူမျိုးဆိုတော့အခောက်ကင်ကြီးပဲမှာဟာအဲ့ဒါချင်းစက်တယ်ညအပွားပြူထားရဲ့ဟိုရှောက်ရွက်နှံ့နေရမှုရင်းရတယ်ဘယ်လက်ချင်းစက်စပြောချင်းစက်တိမီလေကိုကြီးလိုက်ပွဲရေးပွဲလာဟုတ်ဟိုဒါကွာတကယ်တော့အောင်ပြန်မီးနေရအောင်ရောไลฟ์บอยตัวเว้ยล่ะดาနောက်แท้ไลฟ์บอยตัวเว้ยบาต้องอ
没毛的傻瓜的时候，我来你改没？咚咚咚咚的，一年。嗯，卤子呢？慢点。嗯。哎，老，今朝我要杀肉来讲话的时候，这个肉第三肉拉啥进来？是因为第三天累得超难的嘛，是吧？嘞，今朝拿它来呢，盘肉来来夹的嘛吧。哎，老，今朝不油的，他妈被今朝送到来到没？那来今朝白山里的白娘里，靠我们的手，杀了双鸡不包哦。今朝也把米开始的，就钱呢，飞手得到了嘛 ，like and follow 十块六一包哦。比如今朝也不油的，奥马嘞 ，star 里 ，share 里，那估计不包什么呀？拜拜。